Okay, vi kan lave også det. ဟုတ်တယ်မေဘလင်းနဲ့အတူတူပါနော်မိတ်ကပ်မတ်စတာကလပ်လေးပေါ့ဟုတ်တယ်အမလေးကတော့ဘာရင်ပုံများတော့အပြင်ပို့ပြီးတော့စကွင်းကဲတာများတယ်ဆိုတော့လေတိတ်ပြီးတော့မိတ်ကပ်မလင်းပြဖို့ဒါပေမဲ့အခုတလောကိုယ့်ရဲ့ဒီမိတ်ကပ်တေဒီဟိုအပြုအမူအတယောက်တည်းလीပရီဝက်ဒင်ရိုက်တလို့မျိုးလေလောက်တယ်ဆိုတော့အဲ့ဒါတွေကကွာအပြင်ပေးနေကြဆိုတော့ကွာနဲ့ဒီရဲ့ဘိုင်းမှာပြင်ပြတာတွေတအားများတယ်အ
Maybelline ကလည်းဒီဟာပြင်နေနေမှာဒါ special promotion item လေးတွေလည်းရှိတယ်။ဒါလေးတွေကိုလည်း City Mall တို့ဒီ City Mart တို့ Ocean Marketplace မှာလည်းဝယ်လို့ရတယ်ဆိုတော့အဲ့နဲ့အဲလာပြီးတော့ makeup အပြင်ခံတာ။ဒါပြီး date သွားမယ်။ date ဆိုဘာမှမပေါ်ဘူးဂျင်သွားမှာ။ဂျင်မှာအလုံးကျန်းနဲ့ထောင်တန်တနာကြီးခွဲ။ဟုတ်။ချွေနေတော့ချွေနေပဲအပြည့်ပဲ။အတူအတူဆိုလို့မျက်တော့မွေးတော့မတုံးဘာအတူမှမပါ Okay ပါအမလတ်မစားကြလေနေလိုက်တဲ့ဒီမှာမပြေးတဲ့တော်တော်များများနဲ့လေအင်းမတင်လိုက်ခင်လေးနဲ့ဂျိုးနေပေါ့လေဟုတ်တယ်မဟုတ်တော့ကွာအတကယ်မေဘလင်းကလှုပ်ချင်တာရပေါ့နော်ဒါနယူးယောက်ကိုခေါ်သွားတယ်မေဘလင်းနယူးယောက်ကိုခေါ်သွားဆိုဟဲ့ကိုရီးယားကတမနာနိုင်ငံသားသွားရမယ်မြို့တက်ရမယ်ဆိုရွှေတွေဝှက်ချလာတာပေါ့เออအခုဒီ foundation ใจတယ် foundation ဒီဆိုဒီsuperstay foundation ใจတယ်ပြီးတဲ့အခါကျရင်ဒီနှာခမ်းညီလေးใจတယ်ပြီးတော့ mascara ใจတယ်เนาะ eyeliner လည်းใจတယ်ဒါပေမဲ့အားလုံးကအခုကရှော့ဈေးနဲ့ဆိုတော့ဝယ်လို့ရတယ်ဟုတ်ကဲ့ပါ Maybelline အတွက်ဆောင်းဆောင်းMaybelline ကဒါเนาะဟိုကဘာပေါ်မှာရက်တီလာလည်းနှစ်ပေါင်းရာကျော်ပြီမြန်မာပြည်မှာရက်တီလာဆိုလည်းနှစ်ပေါင်း20ကျော်ပြီဒီထက်ပိုပြီးတော့ဆက်လက်ပြီးတော့မြန်မာပြည်ရလူတွေကိုလှတထက်လှအောင်ဆွမ်းဆောင်နိုင်ပါစေလို့ဗီဒီယိုဖိုင်လေးတင်တာလေးတွေ့တဲ့ပုံလေးရောဗီဒီယိုဖိုင်လေးရောအဲ့တူမလေးပေါ့နော်ဟုတ်တယ်ပြီးတော့အရင်ဆုံးမေးတင်တာအပြုံကြီးတယောက်ပဲတူမလေးတွေဘယ်လောက်ထိရွှေဖြစ်တယ်လို့ပြောလို့ရအောင်အဲမဟုတ်ပါဘူးမလေးတို့တွေကကုပ္ပစီကိုယူပြီးဖြတ်စည်းနေတဲ့ဟာတွေပါကိုကအဲ့လိုတခါတလေပေါ့သိရမလားအပြုံကြီးဆိုတယ်တင်မလားကလေးသူများကလေးကိုကောက်ပြီးတော့ခြိလိုက်တယ်အော်ကောက်ပြီးခြိလိုက်တော့သိမလားပြောစရာရှိတဲ့အချိန်ကျရင်ဟာပြောတယ်ဗီဒီယိုတွေရိုက်တယ်တက်ပုံလေးနဲ့ပြီးလည်းပြောသွားအင်းဆိုပြီးတော့ပြီးသွားအောင်မဟုတ်ဘူးလားအဲ့တော့ခဏလေးအငားပေါ့သိရမလားကလေးလေးပြီးလို့ရှင်ပုတ်ခနဲ့ပြန်ပေးလိုက်ရုံမှာအဲ့တော့တီးရောအဲ့တော့အပြုတ်ကြီးကကလေးမမွေးထားတော့ရှိသမျှကလေးတိုင်းချက်လို့ရတယ်အဲ့လိုပါယောက်ျားလည်းအဲ့လိုပဲယူရင်တယောက်တည်းရမှာလေဟုတ်တယ်နော်အဲ့လိုပဲခင်ရတာမယူတော့တယောက်မှမရဘူးပေါ့ကွယ်ယူရင်တယောက်တည်းရမှာဒါပေမဲ့မယူတော့တယောက်မှမရဘူးလို့ပြောချင်တာပါယူရင်ဒီပုံစံနဲ့ဒီတယောက်ဒီတစ်မျိုးပဲနော်ဟုတ်တယ်အမကအရန်ချစ်တတ်တာလေအဲ့ဒါဆိုတော့ညာစားရပါဒီလည်းမဟုတ်ဘဲနဲ့ရှောက်နှောက်တယ်တော့ Okay ပါအဲ့တော့ပရိသတ်တွေလည်းအောက်မှာကလေးပုံလေးနဲ့အောက်မှာထပ်ပြီးတော့ဝင်းနှောက်နှာနေလည်းတွေ့ပေါ့နော်ဒါအပြိုကြီးဆိုတော့တဲ့သူများကလေးတွေပဲချစ်နေတော့မှလားဗျာညာနဲ့ကျိုးတဲ့အေးအဲ့ဟာလေဟိုအမှန်တမ်းပြောရရင်လေကိုရီးယားကျတော့လေအဲ့လောက်ကြီးဒီလင်ယူသားမွေးကိစ္စကိုအဲ့လောက်ကြီးဒီလေအရန်ကြီးဟိုဓာကြီးကိုတကယ်လုပ်ရမယ်ငါဘဝမှာဒီလင်ယူသားမွေးမှမလုပ်ရလို့ရှိရင်ငါမိမမပီတတ်ဘူးလို့မခံယူထားတဲ့လူမဟုတ်လို့လားမသိဘူးလုံနိုင်တဲ့လူတွေကိုချီးကျူးတယ်နော်လုံနိုင်တဲ့လူတွေလုံချင်တဲ့လူတွေကိုချီးကျူးတယ်ဒီလိုမျိုးပြောလို့ငါကလင်မယူလို့ငါကကလေးမွေးလို့ငါကပိုတာပါရဲလို့ပြောတဲ့အပြောလုံးဝမဟုတ်ဘူးဒါမဲ့အမရဲ့ဘဝမှာလင်သားမွေးလုပ်ဖို့ဆိုတာကြီးကအရန်ကြီးကိုအတိအကမဟုတ်သူများကလေးကိုချစ်တယ်ဆိုတာသူများကလေးလည်းမဟုတ်ဘူးတွေ့တွေ့သူများကလေးလည်းမချစ်တတ်ဘူးအဲ့လောက်ကြီးလည်းမဟုတ်ဘူးကိုရဲ့တူမလေးချစ်လို့ဒီလိုမျိုးလုပ်တယ်ဆိုတာအဲတူမလေးကိုချစ်လို့တူမလေးကိုချီတယ်တူမလေးနဲ့အတူတူနေတယ်ဆိုတာကလေးလူစင်တာမှမဟုတ်တာနော်အဲ့လိုပဲပေါ့သိရမလားရီစားထားတယ်အဲ့လိုမျိုး easy ကလေးလုပ်တယ်ဆိုတာလည်းယောက်ျားလူစင်လုံးဝမဟုတ်တာပြောမိပြန်ပြီချစ်ဟောင်းလေးတားနော်ရှာရှိဘာချစ်ဟောင်းလဲဘာရောက်ပြောနေရလဲဘူးမှမရှိဘူးဟုတ်ကဲ့ပါအဲ့ကိုညီမလေးတွေရောအမဘယ်လိုမျိုးပြောချင်လဲခုနအမပြောဆိုတော့တဲဆူမိန်ကလေးနေကြတော့တယ်ဒီတယောက်နဲ့စိုက်ဒီတယောက်နဲ့အဲ့လိုမျိုးနေချူအာအချစ်ဆိုတာဟိုပြောချင်တာကလေဟိုအချစ်နဲ့အိမ်တော်ရေးနဲ့ကတိတ်ပြီးတော့
ထပ်တူများမကြောက်လားလို့နော်တချင်တဲ့အိမ်တော်ကြီးနဲ့ထပ်တူမကြတဲ့အခါမှာမိန်းကလေးတွေကိုဖြစ်စေချင်တာကတော့အချင်းတဲ့အိမ်တော်ကြီးကိုထပ်တူကြစေချင်တယ်အချင်းတဲ့အိမ်တော်ကြီးကိုထပ်တူကြဖို့အတွက်အချိန်ဆောင်မှာအဲစိတ်ရှည်ရတယ်အဲပြီးလို့ရှိရင်နောက်တစ်ခုကကြတော့ကိုဘက်ကနေပြီးတော့အဆစအရာရာကိုရကိုတိုင်းမိန်းကလေးတယောက်အနေနဲ့ပညာပြည့်စုံမယ်စီးပွားရေးလည်းပြည့်စုံမယ်ကိုကလက်ရုံးရည်နှလုံးရည်နဲ့ပြည့်စုံထားတဲ့မိန်းကလေးကြတဲ့အခါမှာအချီရေးကြလို့ရှိရင်ပို့ပြီးတော့တွေးခေါ်တဲ့အခါမှာပို့ပြီးအဲဉာဏ်ပညာရှိရှိနဲ့တွေးခေါ်ပါယောက်ျားတယောက်ကိုအဲဒီအားကိုးဖို့သူစီကနေပြီးတော့ပတ်စံငွေရေးကြေးအထောက်အပံ့ကိုယ့်ရဲ့ဘဝလုံခြုံမှုကိုယ့်ရဲ့တခြားဟာတွေအတွက်တခြားဟာတွေအတွက်မိန်းမတယောက်ကယောက်ျားတယောက်ကိုအားကိုးတာမျိုးမဟုတ်ဖဲနဲ့တကယ်ကိုအချစ်စစ်အချစ်မှန်နဲ့ချစ်ဖို့အတွက်ပဲမိန်းကလေးတွေကိုအားပေးစေချင်တယ်။အချစ်စစ်အချစ်မှန်ဆိုကိုကိုကိုအရင်ချစ်ရမယ်။ကိုကိုကိုအရင်ချစ်တတ်တဲ့အခါကျတော့မော်ငါဒီဘလို့ယောက်ျားမျိုးကိုကြိုက်တယ်။ငါဒီနာမျိုးကိုလည်းမခံနိုင်ဘူး။ဒါယောက်ျားလေးတွေကိုလည်းပြောတာပါနော်။မိန်းမတွေဘက်ကကြီးပဲတစ်ဖက်ဆောင်းနေပြောတာမဟုတ်ပါဘူး။အဲ့တော့ဟိုလူတစ်ယောက်ကနောက်တစ်ယောက်ကိုချစ်တော့မယ်ဆိုရင်ကိုကိုကိုအရင်ချစ်ထားမှနောက်တစ်ယောက်ကိုချစ်တတ်တယ်။အဲ့တော့ကိုကိုကိုအရင်ချစ်တဲ့အချစ်ကစစ်မှန်မှုလို့ရတယ်။ကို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 အရင်တန်မိုးထားဖို့လို့ရတယ်။အဲ့လိုမျိုးတန်မိုးထားပြီးကိုကိုကိုတကယ်ချစ်တတ်တဲ့အခါကျတော့နောက်တစ်ယောက်ကိုချစ်တဲ့အခါမှလည်းကိုကတန်မိုးထားပြီးတော့ချစ်တတ်တယ်။အဲ့တော့မိန်းကလေးတွေကိုပြောချင်တာကတော့လက်ရုံးရည်နှလုံးရည်နဲ့ပြည့်စုံနေအောင်နေပါ။အဲ့ဒီအချိန်ကျတော့မှအချစ်ဆိုတဲ့အရာကိုရှာဖွေတဲ့အခါမှပြောနေကြလို့ပဲအချစ်နဲ့အချိန်နဲ့ကအဲဓာတ်ရိုက်အချိုးမကျကြာကျင်လဲကြာမယ်အမဆိုကူချိန်ဒီ38နှစ်ပြည့်တော့မယ်အချစ်ဆိုတာရှာဖွေနေတော့ရှာဖွေလေတွေ့ရှိလေအလိုပါပဲဆိုသူတို့အိမ်တော်ပြုပြီးရေမျိုးသမီးတွေပြောကြတယ်เนาะဒီကောင်ကပုံစံတမျိုးပြောတာပုံစံတမျိုးအဲ့လိုမျိုးလေးပြောတာဒီရှာနေတာဘယ်လိုလေးမှအဲ့ဒါကြတော့လေအချစ်ကိုလွယ်လွယ်လေးထင်ကြတာပေါ့နော်အမကတော့အချစ်ကိုလွယ်လွယ်လေးလို့မထင်တော့အမကတော့အချစ်ကိုနက်နဲတယ်တိမ်မွေးတယ်ပြီးလို့ရှိရင်အချစ်ဆိုတာနှီးတိုင်းချက်ရတယ်တယ်မလားအော်ဒီလူတယောက်ကိုရှိနေပြီပဲလှုပ်စနာလှုပ်ဖြစ်စနာဖြစ်ဆိုတဲ့ပုံစံအတိုင်းပြစ်ထားလို့မရအောင်နှီးတိုင်းချက်ဖို့ရွေးရတယ်ဥမာ तू အချိုးမပြေရင်တော့ကိုကအော်ငါချစ်နေတဲ့လူပဲတီခံတီခံဆိုတဲ့စိတ်ကလေးတွေဖြစ်ဖို့ဆိုတာကြတော့ဘာလဲဆိုတော့နှီးတိုင်းချက်ဖို့ရွေးရတယ်ကိုအတူတူဒါချစ်ဖို့ဆိုပြီးတော့ရွေးထားတဲ့လူတယောက်ကိုသူများထပ်ပို့ပြီးကိုကတီးခတ်တဲ့အကြည့်လေးတွေနဲ့ကြည့်တတ်ရတယ်။သူများထပ်ပို့ပြီးတော့ကိုကချစ်တဲ့အချစ်ကလေးတွေနဲ့နှီးတိုင်းရွေးချယ်ပြီးချစ်ရတဲ့အခါမှာနှီးတိုင်းမချစ်ကြတဲ့အခါမှာအဲ့မှာပြဿနာတွေတက်ကြတာပဲပေါ့နော်။အဲ့တော့အချစ်ဆိုတာလွတ်ထားလို့ရတဲ့အရာမဟုတ်ဘူး။ပြစ်ထားလို့ရတဲ့အရာမဟုတ်ဘူး။အမြဲတမ်းဂယုတစိုက်ကလေးနဲ့မွေးမြူပြီးတော့ဒီလိုမျိုးချစ်ဖို့အတွက်ကိုကနေပြီးတော့ကိုမှတကယ်ကိုအာတုံခွန်ဆိုင်လှုပ်ရတဲ့ဟာဆိုတော့ဒီခါလေးကျရင်လူတွေကကိုရှိထားတဲ့လူကိုဘေးနားမှာရှိတဲ့အချစ်တွေကိုဘေးနားမှာရှိတဲ့လူတွေကိုအပိုင်ထွက်ထားတာများကြတယ်။ဟာဘာပဲဖြစ်ဖြစ်သူရှိနေမှာပဲ။ဘာပဲဖြစ်ဖြစ်သူလုပ်နေမှာပဲဆိုပြီးတော့ကိုကမတိကျိုးကျုံနေပြုတ်ပြီးတော့အနိုင်ယူမိတာတွေလည်းရှိမယ်။အချိုးမပြေတာတွေလည်းရှိမယ်။ဒါမျိုးလေးတွေကိုပြင်စေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့အာကြည့်ကြည့်လိုက်တကယ်အိမ်တော်ကြီးတာယာတဲ့လူတွေတကယ်အသက်ကြီးတဲ့အထိချစ်သွားတဲ့လူတွေကတိတ်ညံကောင်းကြတယ်။ညံကောင်းမှအချစ်ကိုကြကြချစ်တတ်ကြတယ်။ညံမကောင်းတဲ့လူတွေကအချစ်ကိုကြကြမချစ်တတ်ကြဘူး။ဘာဖြစ်လို့ဆိုတော့ဒီအချစ်တစ်ခုကိုမွေးမြူပဲတော့သူတို့မှညံမရှိကြအောင်။အဲ့တော့အဓိကကအချစ်ဆိုတာအချစ်တစ်ခုလည်းနဲ့မရအောင်။ညံလေးလည်းပါတယ်။တတိအတိလေးလည်းရှိရတယ်ပေါ့နော်။နည်းနည်းပြောပြောနဲ့တရားဓမ္မတွေပောက်ပြီးတော့တယောက်တည်းပဲတောထွက်သွားလိုက်တော့မယ်နော်။အခြေချောင်းမျိုးနဲ့တော့ဆုံးတော့တဲ့ရောက်တော့ဘာဖြစ်ဆိုအဲ့လိုအချစ်ကရှာလို့မရအောင်လေတင်မလားကိုနဲ့ညံရည်တူးတဲ့အချစ်ဆိုတာနည်းနည်းရှာရတယ်ဟုတ်ပါရဲ့အဲ့တော့အခြေချောင်းလေးနဲ့များပါ යි ဆိုဒီမလေးနှကန်းနေဆိုပြီးတော့အမတရားလေးလေမလေးနှကန်းနေဆိုပြီးတာကိုလေသူ့ကိုကွာနှကန်းနေဆိုတော့အဲ့လိုဆူပြီးတာအမလေးအဲ့လိုနှကန်းမဆူပါဘူးတဲ့နှကန်းဆိုတော့အဲ့လိုမဆူရမှာမဟုတ်ဘူးတဲ့နှကန်းကိုဖျော့ထားတယ်အော်အေးဖျော့ထားဆိုဖျော့ပြီးတာငါးနှစ်မပြည့်သေးဘူးလောက်တာပြီးလို့ဆိုဆိုနဲ့အားရပါရည်ဆိုတော့နှကန်းကြီးကကျိုးအဲ့လိုမဆိုရီရတယ်သူကချစ်ဖို့လည်းကောင်းတယ်အဲ့လိုမျိုးမှချစ်တယ်သူခလေးဆိုလည်းဟိုလိုဒီလိုဆိုမယ်လေနော်သူ့ဘာတနာလေးတွေတော့မှဒီလိုလေးတွေတွေ့ရတယ်အမမင်းသူကအဲ့လိုပါပဲသူလို့ဆော့ကျင်တာပါအဲ့လိုမျိုးပြီးတော့သူကဂျန်တော်ကြီးအကိုနှစ်ယောက်နဲ့နေတာဆိုတော့လေတဲ့မလားတွန်းလိုက်မယ်တိုက်လိုက်မယ်အဲ့လိုမျိုးတန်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 းကြီးအဲ့လိုမျိုးဝတ်တုတ်ကြီးအထုံးနဲ့တူတာဆိုဖြစ်တယ်ဒေါ်နဲ့တူတာဆိုလို့ရှိရင်အစာမတ်တယ်အိမ်မတ်တယ်တဲ့မလားလူတွေကိုလိုက်အနိုင်ကျင့်တယ်အလှကြိုက်တယ်ဒါလေးတွေကတော့ဒေါ်နဲ့တူတယ်ပေါ့ဟုတ်ကဲ့ပါအခုခလေးကငယ်ဆိုပေမဲ့လေနော်ဒီတစ်ခုရောက်လာရင်တော့အမရဲ့
ပြောရမယ်ဒါပဲကိုတူမဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တူမတွေညီမတွေကိုထက်ငယ်တဲ့နောင်လာနောင်သားတွေကိုဘေးစင်တာတစ်ခုပဲရှိတယ်ဘာလဲဆိုတော့ကိုယ့်တမ်းမှုကိုတီးပါမိန်းကလေးတွေရောယောက်ျားလေးတွေရောLGBTတွေရောအကုန်လုံးပြောချင်တာကိုယ့်တမ်းမှုကိုတီးပါကိုယ့်တမ်းမှုနဲ့ကိုအဆက်တဲ့ပတ်ဝန်းကျင်မှာနေပါကိုယ့်တမ်းမှုနဲ့ကိုယ့်တမ်းမှုနဲ့ထိုက်တန်တဲ့အပေါင်းအသင်
ရှင်ရလူတွေပါအောင်မြင်မှကိုယ့်ရဲ့အောင်မြင်မှုကအစင်မှန်တစ်ခုဖြစ်တယ်ဆိုတာလေးတွေကိုတော့ဒါကလေးလေးတွေကိုသိစေချင်တယ်ပေါ့နော်ဟုတ်ကဲ့ပါအဲ့တော့နောက်ဆုံးမျိုးလေးပါနော်မအားဘော်ဒီလေးဆလေးလေးတော်လေးဖြစ်နေပြီဆိုတော့မဘာမဘာဦးအဓိကတော့အမှန်တမ်းပြောလို့ရှိရင်ငယ်ကုန်းဆိုတော့ဒီဟာလေးမရှိတဲ့အခါမှာကိုကပြန်ပြီးတော့စီးစနစ်နဲ့နေရတယ်စားရတယ်အဲ့တော့မှကိုဟာတင့်တင့်တဲတဲနဲ့ကျမ်းမာကျမ်းကျမ်းမာမာနဲ့ဒါဒီပညာနဲ့ကျမ်းမာကြီးနဲ့ကျမ်းမာကြီးအသိပညာနဲ့ပြည့်စုံတဲ့ဒါလူတယောက်အနေနဲ့စီကံရှိတယ်ဆိုတော့လူတယောက်အနေနဲ့နေကျင်တာပါဟိုအရန်ကြီးလှကျင်တာရဲ့ဘာရောမဟုတ်ဘူးလှတယ်ဆိုတာအနောက်ကသူ့ဘာသူပါလာတာတခုပေါ့နော်ဒီလိုမျိုးကျမ်းကျမ်းမာမာနဲ့နေတဲ့အခါကျကိုကငဲကုန်မရှိတော့ဘူးကိုအသက်တခုကိုရလာတဲ့အခါမှာဒီလိုမျိုးလေးနေတာလေးကကိုအတွက်ပို့ပြီးတော့ကိုလည်းနေလို့လည်းကောင်းတယ်ကိုပတ်ဝန်းကျင်ကြီးတဲ့အခါကျလို့ရှိရင်လည်းယူပါဒါနပြုတာပေါ့အဲ့တော့ကိုလည်းကုသိုလ်ရတယ်ကြည်ရတဲ့လူလည်းစိတ်ချမ်းသာတယ်အဲ့လိုမျိုးလေးပေါ့နော်ဟုတ်ကဲ့ပါဒါငဲကုန်းဟုတ်ကဲ့လေဒါကိုလှနေကိုပေါ့နော်ငဲကုန်းတော့မဝင်အမတ်တရားလေးဆိုဘလောက်ကိုဝိုက်လေတယ်ဟဲမဟုတ်ဘူးဒီမှာလေအဲ့လိုငငယ်တော့ကလေယူတို့ပြီးတော့လေရီစားတယောက်တည်းထားခရက်တည်းထားအတိရမလားငငယ်တော့ကပေါ့နော်19နှစ်ကနေ25အထိဘာမှမသိဘဲနဲ့ဒီရောက်ဒီရီစားနဲ့ပဲကြိုက်ဒီရီစားနဲ့ပဲဟိုကြိုက်လားမကြိုက်လားလည်းမသိချက်လားမချက်လားလည်းမသိထုံးစံပေါ့လေတကယ်မလားအော်ဒီရီစားနဲ့ကြိုက်တာကြာပြီအော်အေးကြိုက်ပေါ့ဒါပဲဆိုတော့အဲ့လိုမျိုးတယောက်တည်းပဲကြိုက်ခဲ့ရတော့အမှန်တမ်းပြောရင်နောင်တရတာဟုတ်ကဲ့ဒီမှာလျှမ်းလို့ရတဲ့အချိန်မှာလျှမ်းခဲ့ရမှာတကယ်လို့များရောက်ပါတကယ်လို့များရောက်သွားမယ်ဆိုလို့ရှိရင်တော့အဲ့ဒီအချိန်မှာဟိုအဲ့ဒီစားကိုတော့မထားခဲ့ဘူးပေါ့နော်ဒီ19နှစ်ကနေ25အထိရှိတဲ့ကြီးစားတစ်ယောက်ကိုပေါ့ပြီးပုံခါချထားတယ်အဲ့ကိစ္စကတော့အဲ့လိုမျိုးဆိုအဲ့လိုမျိုးကြီးစားကိုတော့မထားခဲ့ဘဲနဲ့ကိုဘယ်လိုပြောမလဲနီးမှန်လမ်းမှန်တယ်ပေါ့ကိုအလုပ်လုပ်ဆရာရှိရာလုပ်မယ်ပြောဆရာရှိရာပြောမယ်တခြားဟာတွေအများကြီးရှိအမှန်တမ်းပြောလို့ရှိရင်အငငယ်ရွယ်နဲ့ကြီးစားထားခဲ့တော့တခြားဘာလဲဆိုစိတ်ညစ်ရတာစိတ်ဒုက္ခရောက်ရတာတွေပဲပို့ပြီးတော့အဖတ်တင်တယ်ဘာလို့ဆိုငယ်သေးတော့မချစ်တတ်ဘူးအချစ်ကိုလည်းတန်ဖိုးမထားတတ်ဘူးကိုလည်းမကောင်းတယ်မလားကိုလည်းမကောင်းခဲ့ပါဘူးအဲ့တော့အဲ့လိုမျိုးအချိန်မှာပြန်ပြင်လို့ရမယ်ဆိုလို့ရှိရင်တော့တံမိုးလေးကိုတံမိုးလေးကိုတည်ကျင်တယ်ကိုပို့ပြီးတော့တိထပ်ပို့ပြီးတော့တံမိုးရှိတဲ့ relationship လေးနဲ့ပြန်တွေးလိုက်တဲ့အခါမှာကြည်နူးကြည်နူးကျင်တယ်25နောက်ပိုင်းရှိတဲ့ကြည်နူးရတဲ့အကြောင်းလေးတော့လူတွေထူထမ်းသိပြီးသားပါဟုတ်ပါဟုတ်ကဲ့ရှင်အမေမင်းလည်းအများကြီးဖြေပါရဲ့စစ်တဲ့ပြည်သက်တွေတော့လည်းစကားလုံးဟုတ်ကဲ့ရှင်အခုဆိုလို့ရှိရင်2020ကိုတော့ကုန်တော့မယ်ဒီအချိန်မှာ2020ကအားလုံးရဲ့စိတ်ဓာတ်တွေကိုဒါစမ်းသပ်လိုက်တဲ့နှစ်ပေါ့နော်ဒီလိုမျိုးစမ်းသပ်လိုက်တဲ့အခါမှာပြောချင်တာကတော့ကျွန်တော်တို့ဘဝတွေဆိုတော့ဒီထက်ပို့ပြီးတော့ခွင့်လွှတ်ခြင်းစရာလည်းမကောင်းဘူးဒီထက်ပို့ပြီးတော့လည်းပို့ပြီးတော့လည်းဟိုရင်ဆိုင်ရမယ့်အခက်အခဲဆိုတာရော့သွားမှာမဟုတ်ဘူးဒီထက်ပို့ပြီးကျွန်တော်တို့တွေကမာကြောရမယ်ဒီထက်ပို့ပြီးတော့ပို့ပြီးတော့စူးစမ်းရမယ်ဆိုရယ်စိတ်နဲ့ပဲ2021မှာနှစ်သက်လူသက်စိတ်သက်နဲ့အားအင်လောင်းပြီးတော့ဒါအားလုံးအတွက်မင်္ဂလာရှိတဲ့နှစ်သက်လေးဖြစ်ပါစေလို့ဆုတောင်းပေးပါတယ်